ပါခင်ဗျကျွန်တော်ဒီနေ့ပြောပြပေးမယ့် oration လေးကကာကာဝ anonymous ရဲ့ junior online oration ပေါ့နော်အဲဒီအကြောင်းလေးကိုပြောပြပေးပါမယ်ခင်ဗျကာကာဝ anonymous နေဆိုလို့ရှိရင် junior ပေါ့နော်6ကြိမ်မြောက် junior oration ကိုစတင်ပြီးတော့ခေါ်ယူပါတယ်ခင်ဗျဒါဆိုလို့ရှိရင်ကြည့်ကြရအောင်နော်ဘာလို့လိုအပ်လဲဆိုတော့လေသူကရှောက်လို့ရမယ့်အသက်တွေက7နှစ်ကနေပြီးတော့16နှစ်တွေပေါ့နော်2022နဲ့2000ကျော်မှမွေးဖွားတဲ့ယောက်ျားလေးမိကလေးအကန့်အသတ်မရှိပါဘူးနိုင်ငံအကန့်အသတ်မရှိပါဘူးခင်ဗျ application deadline ကဇန်နဝါရီ16ရက်နေ့မှာကုန်ဆုံးမှာမယ်เนาะပြီးလို့ရှိရင်ပေါ်တော့ application မှာပြည့်ရမယ့်ဟာတွေကပေါ့เนาะအနည်းဆုံး10မိနစ်ရှိရမယ်ဒါပေမဲ့10မိနစ်ရှိရမယ်ဒါပေမဲ့နှစ်ခုပြန်ခွင့်ရှိမယ်ပေါ့เนาะနှစ်ခုပြန်လို့ရမယ် vocal rest vocal နဲ့ rest ဆိုလို့ရှိရင် freestyle ပေါ့เนาะခြိုက်တဲ့ရှင်ဆိုလို့ရတယ်instrument နံပါတ်တိခပ်ပြီးဆိုလို့ရမယ်ပေါ့နော်ပြီးလို့ရှိရင် dance freestyle ပေါ့ cover creation နေတခြားဟာတွေပေါ့နော်တခြား dance တွေပါရမယ်ပြီးလို့ရှိရင်ဒီ fashion model ပေါ့နော် fashion model တွေ့ကြတော့လေသူက3 pose ပေါ့နော် 3 pose ပေးရမယ်ပြီးလို့ရှိရင်သူကဘယ်လိုရှောက်အောင်လဲဆိုလို့ရှိရင်ကာကာဟို entertainment friend oration ကိုဆိုကိုကာကာဟို dots မှာ add ပြီးတော့ကာကာ dot မှာနေရှောက်မယ်ပေါ့နော်ကာကာ dot မှာ add ပြီးတော့ရှောက်အောင်မယ်ဘာတွေပေးဖို့ပြရမယ်ဆိုလို့ရှိရင် application form မှာပေးဖို့ပြရမယ်ဟာတွေက name gender date of birth application fee personal contact ပေါ်တော့ဒီမှာရေးထားပါရင်เนาะဒီ gradient contact ပေါ်တော့ email တွေ resident တွေ special skill တွေပြီး entertainment relativity ပေါ်တော့ special skill ဆိုတာကိုယ့်ရဲ့တခြားရည်ရွယ်ပြုရှင်ကိုယ့်ကဒီတခြား entertainment တွေမှာအလုပ်လုပ်ဖူးလာပါညာတာကပေါ်တော့အဲ့ဒါတွေပြီးလို့ရှိရင်people pm အရာတွေက self introduction video introduction video ရဲ့ပြီးလို့ရှိရင် video application area ပေါ့နော်ကိုပြမဲ့ video ရဲ့ပြီးလို့ရှိရင်ဓာတ်ပုံသုံးပုံပေါ့နော်ဓာတ်ပုံသုံးပုံကလည်းချိန်တဲ့ဓာတ်ပုံပို့လို့ရပါရဲ့နော်သူကအကန့်အသတ်မရှိပါဘူးဒါပေမဲ့ပုံတွေကို filter သုံးလို့မရပါဘူးခင်ဗျဒါဆိုလို့ရှိရင် step 2အနေနဲ့ပေါ့နော်စဉ်အနေနဲ့ဒီ operation form ကိုဖြည့်ပြီးလို့ရှိရင် agree နေလိုက်ပေါ့နော်နှိပ်ပြီးလို့ရှိရင် second round အတွက်ကျွန်မလေးရဲ့နော် second round မှာကျွန်တော်လေးfirst round ခုနကကျွန်တော်တို့ဖောင်ဖြည့်ခဲ့တဲ့ဟာတွေကိုဒီဟာတွေပေါ့နော်ဖြည့်ခဲ့တဲ့ဟာတွေကိုသူအောင်တဲ့လူတွေကို February လမှာပေါ့နော် February 2ရက်နေ့လောက်မှာနှစ်ပတ်မြောက်လောက်မှာပေါ့နော်သူကအကြောင်းမြန်ပါလိမ့်မယ်အကြောင်းမြန်ပြီးလို့ရှိရင်နောက်ထပ် mission တွေပေါ့နော်ဒါကြောင့်တကယ်လို့သူတို့ဘက်ကနေပြီးတော့ပြီးလို့အောင်မြင်သွားလို့ရှိရင်တော့ singing dancing action တွေကိုသူကအနည်းဆုံး6လထွင်ကြီးစင်းရမယ်ပေါ့နော်ထွင်ကြီးစင်းရမယ်မလမစတင်ပြီးတော့ထွင်ကြီးစင်းရမယ်ပြီးလို့ရှိရင်တော့ဒီဖြစ်သွားလို့ရှိရင်တော့ဒီကာကောင်တို့မှာပွဲထုတ်ခွင့်ရရှိမယ်ပေါ့နော်ဒါဆိုလို့ရှိရင်အသေးစိတ်ရှိလို့ရှိရင်တော့ဒီအောက်မှာရေးထားပါရယ်နော်ဒီမှာရေးထားပါရယ်ပေါ့နော်ဒီမှာရေးထားပါရယ်နော်အဲ့မှာဆက်တက်ပြီးတော့မေးနိုင်ပါတယ်ခင်ဗျဒါဆိုလို့ရှိရင်အားလုံးကြည့်ဒီမှာရင်ကမ္ဆန်မီတာနေတိုဘိုင်